အားလုံးပဲမင်္ဂလာပါရှင်ကျွန်မချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မချန်နယ်ကနေဒီကနေ့တင်ဆက်ပေးမယ့်သတင်းကြောင်ရည်ကတော့နေပြည်တော်မှာစစ်ကောင်စီစီယုံရင်စင်ဆိုတဲ့သတင်းခင်ဦးမြို့နယ်မှာဂျမ်ဖတ်စစ်တပ်စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်မှုစစ်သား၄ဦးသေဆုံးဆိုတဲ့သတင်းဘခောက်ကူမြို့ဝင်းအင်ပင်ကိတ်ကို drone နဲ့ပုံကျဲတိုက်ခိုက်မှုစစ်သား၁ဦးသေဆုံးပြီး၃ဦးပြင်းထန်ဒဏ်ရာရမြိုင်မြို့နယ်နင်းစီကံကျေးရွာနီးစစ်တပ်ရိုက်ခါရင်တန်းကိုလည်း drone ဖြင့်ပုံကျဲဆိုတဲ့သတင်းကြောင်ရည်နဲ့အတူနောက်ဆုံးရရှိထားတဲ့သတင်းကြောင်ရည်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမအဆုံးတင်ဆက်ပေးမှာကတော့နေပြည်တော်မှာစစ်ကောင်စီစီယုံရင်ဆင်ဆွဲတဲ့တွင်ကိုတင်ဆက်ပေးမှာပါနေပြည်တော်နီးရှိစစ်ကောင်စီစကန်တွေကိုမကြသေးမီကတိုက်ခိုက်မှုများဖြစ်လာပြီးနောက်စစ်ကောင်စီသည်အလားအလာရှိသည့်နောက်ထပ်တိုက်ခိုက်မှုများအတွက်ဒေသခံတွေထောက်ခံမှုရရဲစီယုံလှုံ့ဆော်နေတယ်နေပြည်တော်ကောင်စီဖွဲ့ဝင်ဗိုလ်မှူးကြီးမင်းနာဦးဆောင်သည့်အဖွဲ့တစ်ဖွဲ့သည်ဩဂုတ်လ28ရက်နေ့29ရက်နေ့များမှာနေပြည်တော်မှာပြည်မနာမျိုးနယ်ရှိကြာများမှာစားတောင်များဝင်ခါကနိုင်ငံသားစီစီအကများထုတ်ပေးပြီးကျန်းမာရေးဆောင်ရှားမှုများပေးတဲ့ပြည်မနာဒေသခံတအုပ်ကမြို့နယ်အတွင်းမှာဒေသခံတွေကိုစစ်အရာရှိများပေးသည့်ပြင်းထန်သောပြစ်ပေးချက်များကိုပြောပြရဲ PDF တွေကကျမတို့ကိုချိန်မြေလာတိုက်နိုင်တယ်လို့သူတို့ပြောတယ်ပြည်သူတွေကိုချိန်ကြောက်တယ်သူတို့ရဲ့အဓိကရည်ရွယ်ချက်ကကျမတို့ကိုလာစီယုံနာဟုဒေသခံတအုပ်ကပြောတယ်နောက်တနေ့ကျတော့ပြစ်စီရလာလူပြီးတခုခုတော့ဖြစ်တော့မယ်ဆိုပြီးသူတို့ကိုကြိုတင်သတိပေးဖို့ပြောတယ်ဟုလည်းပြောတယ်စစ်ကောင်စီမီဒီယာတွေကဖော်ပြတဲ့သတင်းမှာတမျိုးတစ်ပုံဖြစ်တဲ့ထိုးရရှိဖွဲ့တွေကဒေသတည်ငြိမ်ရေးလုံခြုံရေးတရားဥပဒေစိုးမိုးရေးပညာရေးကျန်းမာရေးနဲ့တိုးတက်ရေးအစဉ်ပြေစံရည်ရွယ်သူဖော်ပြတယ်။စစ်ကောင်စီရရှိများတယောက်တည်းရွာများမှာစစ်မှုထမ်းဟောင်းနေတဲ့၎င်းတို့မိသားစုများနေထိုင်တဲ့ရွာများပါဝင်တဲ့မြို့ပြကျေးရွာမှာထိုးဖွဲ့ကငွေဖုံးဝေဖြစ်ကန်တဲ့စားတောက်တွေကိုဒေသခံကပိုက်ဆောင်တပ်များတွေကပေးတယ်။ PDF များကိုတိုက်ခိုက်လာနိုင်သည့် NDA ကိုသတိပေးပြီးစစ်ကောင်စီရရှိတွေကအဖြတ်သမားတွေကိုတားဆီးရန်အစိုးရစစ်တပ်နဲ့ပြည်သူများကြားသွေးစီချစ်ကြည်ရန်တောင်းဆိုတယ်။ထိုစကလုံးသည်ရခိုင်ကတိုင်းဒေသလက်နက်ကိုင်ဖွဲ့စည်းများ EOS အတွက်သာအသုံးသည့်စကလုံးဖြစ်ပြီးယခုက EO အတွက်သာမက PDF ဟုထောက်ခေါ်သည့်ခုခံတော်လိုင်းအားစုအတွက်ပါတုံလာတယ်။ကမုံတောင်ကျေးရွာမှာစစ်ကောင်စီရရှိတဲ့ကဒေသခံများအနေနဲ့ဒေသတိုးတက်တည်ငြိမ်ရေးအတွက်စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်ရန်အဖြတ်သမားချိန်ချမှုကိုတိုက်ထုတ်ရန်တောင်းဆိုတဲ့နေပြည်တော်မှာခုခံတော်လိုင်းအားစုများကတိုက်ခိုက်မှုများပြုလုပ်ကြောင်းဩဂုတ်လ20ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာစစ်ကောင်စီကဝန်ခံပြီးနောက်နေပြည်တော်မှာရပ်သားပြည်သူများထံမှအထောက်ခံမှုရရန်လှုံ့ဆော်မှုများစတင်ခြင်းဖြစ်တဲ့နေပြည်တော်မှာဘုံခွဲတိုက်ခိုက်မှုများရဲစခန်းနေနဲ့စစ်စေးစခန်းများကိုတိုက်ခိုက်မှုများသည်အသေးအစမဟုတ်ပါထို့တော်စစ်ကောင်စီသည်ယခုလစောပိုင်းမှာပြည်မနာမြို့နယ်မှာတောင်ထိပ်စခန်းတစ်ခုကိုခုခံတော်လိုင်းအင်အားစုများထံကနေပြန်လည်သိမ်းယူရန်စူးစမ်းသောကာလေးကျောင်းဖြစ်ကိုခေါ်ရတယ်ထို့စခန်းကနေပြည်တော်မှာမိုင်40ကျော်သာဝေးတဲ့ခုခံတော်လိုင်းအင်အားစုတွေကနေပြည်တော်ကိုပုံမှုပြစ်မှတ်ထားလာပြီးပြည်မနာမြို့အနီးမှာစစ်ကောင်စီစခန်းတစ်ခုကိုခုခံတော်လိုင်းအင်အားစုကမကြသေးမီကတိုက်ခိုက်တော့ကစစ်ကောင်စီဘက်ကလက်နက်များဆုံးရှုံးခဲ့တယ်အနာသိမ့်ပြီးနှစ်နှစ်ခွဲကြာကြသောအခါစစ်ကောင်စီကနိုင်ငံကိုမထိန်ချုပ်နိုင်သေးဘဲတနိုင်ငံလုံးမှာ PDF နဲ့ EAO တို့ကြီးကျယ်ပြန့်သောခုခံတော်လိုင်းလှုံ့ဆော်မှုတွေကိုရင်ဆိုင်တိုက်ခိုက်နေရတယ်။ရန်ကုန်မန္တလေးစကိုင်းမကွေးတိုင်းနဲ့ချင်းပြည်နယ်ကယားပြည်နယ်တို့မှာမြို့နယ်များတွင်စစ်အုပ်ချုပ်ရေးကြီးညာထားဆဲဖြစ်တဲ့ဇူလိုင်လ30ရက်နေ့ကကျင်းပတဲ့အမျိုးသားကာကွယ်နယ်လုံခြုံရေးကောင်စီစီဝေးမှာမြန်လိုင်က EAO နဲ့ PDF တို့များထံဆုံးရှုံးသားသည့်နည်းမြင်များပြန်ရရန်မြင့်တိရမစိုးလို့မြည်ဟုပြောပါရယ်။ယခုကသူတည်နေပြီးလုံခြုံရေးတိုးမြင့်နေရပါရဲ့ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ခင်ဦးမြို့နယ်မှာဂျမ်ဖတ်စစ်တပ်စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်မှုစစ်သား၄ဦးသေဆုံးဆွဲတဲ့တွင်စကိုင်းတိုင်းခင်ဦးမြို့နယ်ခင်ဦးမြို့နယ်ကန်တရာကျေးရွာမှာအင်အားတရာကျော်ပါစစ်ကြောင်းကိုကြားဖြတ်တိုက်ခိုက်ရာစစ်သား၄ဦးသေဆုံးကြောင်း MRD စီရင်တပ်ခွဲမှတာဝန်ရှိသူတို့ကပြောကြားရင်ဩဂုတ်လ30ရက်နေ့ညနေ9နာရီခန့်ချိန်မုံရမြို့နမခတပ်တွင်မှခင်ဦးမြို့ဘက်သို့ချင်းလင်းစစ်ကြောင်းထိုးလာဂျမ်ဖတ်စစ်ကြောင်းကိုခင်ဦးမြို့နယ်ကန်တရာကျေးရွာအရောက်ကြားဖြတ်တိုက်ခိုက်ရာမိနစ်40ခန့်ကြာမြင့်ပြီးဂျမ်ဖတ်စစ်သား၄ဦးသေဆုံးပြီးကိုဦးတန်ရာရှိကခင်ဦးစေုံမှာစေကုသမှုခံယူနေရကြောင်းသိရတယ်စစ်ကြောင်းလာတာကိုကြိုတင်သိလို့ကြိုးဆောင်နေရလက်ကွင်းဖြစ်ချင်းဆိုတော့ဘာမှလည်းအကာအကွယ်မရှိဘူးစနိုက်ပါနဲ့ပြစ်တာတော့ကြတယ်နီးနီးလေးဆိုတော့မြင်နေရတယ်တိုက်ပွဲဖြစ်တာက9နိုင်လောက်ဖြစ်တယ်ည7နိုင်ခွဲ9နိုင်လောက်ကြာမှကားနဲ့လာတဲသွားတယ်ကျွန်တော်တို့ပြစ်တာသူတို့စပားခင်တွေမှာဝင်နေရတယ်ကျွန်တော်တို့ပြန်ကြည့်ရချိန်မှာထိထားတာတွေတွေ့တယ်အင်အားကတရားကြော်ဆိုတော့အတန်းကြီးကလည်းရှည်တယ်ကျွန်တော်တို့ကနောက်ပိုင်းကိုတိုက်တာရှေ့ကခင်ဦးမျိုးတွေကိုဝင်သွားပြီအဲ့ဒီလောက်ထိအတန်းကရှည်တယ်တောင်နဲ့တောင်ကလည်းတော်တော်လေးခွာထားတယ်ဟု MRTA စီတန်တက်ခွဲမှာတာဝန်ရှိသူတောင်ကပြောကြတယ်အဆိုပါတိုက်ခိုက်မှုကို MRTA စီတန်တက်ခွဲမှာဦးဆောင်၍စီတန်အုပ်စု RTGF ခင်ဦးမြို့နယ်ပါလာဖာဖွဲ့တို့ပူးပေါင်းကအသင့်စကြိုတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်တပ်ဖွဲ့များထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရတယ်ပြည်သူတွေလားပြည်တွေလားတော့မသိဘူး300 400ကျော်ကြားထဲမှာအထောက်ထမ်းပြီးတော့ရဲဝတ်တင်တဲ့ပြည်သူတွေပုံစံမျိုးပါတယ်ပေါ်တာဆွဲတဲ့သဘောများလားဒါမှမဟုတ်တောင်ထောင်သားတွေများထုတ်တုံတာများလားဒီလိုသဘောပဲလမ်းပြပေးတဲ့ပြည်တွေလည်းဖြစ်နိုင်တယ်ခင်ဦးမျိုးတွေရောက်တော့ကျင်းသွားတယ်စစ်ကြောင်းကတော့ရှေ့ဘက်ဆက်တိုးသွားတယ်လို့ယူဆရတဲ့အထန်းအနေနဲ့ရောပါကြတယ်ဟု MRTA စီရင်တက်ခွဲမှာတာဝန်ရှိသူတွေကပြောဆိုပါရရှင်
Salapia, Pacocumio, we in Bingago, Drone upon that I can muset that out, they saw me, don't paint and daya, Nyamune, Nisi Ganjiani, Sita Yakayan Angole, Drone upon Jess Redry, Maguida and Pacocumio, we in Bingago, Drone upon that I can mo, set that out, they saw me, don't paint and daya shita, mid air revolution truffle, MRDF drone tema, now we should do Gabio Sure, August and Sanyan in Yanilina, Jane sitting at the sweat on Pacocumio, we in Bingago drone in Epsita, I catch us, so what I can muma, mid air revolution truffle, MRDF drone tani, Ryan defend. ဖို့အဖွဲ့ကပူပေါင်းတိုက်ခိုက်ခဲ့ကြောင်းပြည်မှတ်ကိုတရားစွာတိုက်ခိုက်နိုင်တဲ့ဖြင့်စစ်တပ်ဘက်ကတအုပ်တည်ဆုံးပြီးတုံးထိခိုက်ဒဏ်ရာရှိကြောင်းသိရတယ်။အင်းမင်ကိတ်ကစစ်သားတအုပ်တို့တည်တဲ့တုံးဒဏ်ရာရတယ်။လောက်ရတဲ့တန်သွားပြီးမီတာရီဗော်လူရှင်းထရက်ဖိုအမတီအက်ဒရုန်းတက်မှတာဝန်ရှိသူကရှင်းလင်းပြောဆိုရယ်။အလားတူအောက်ကစလ 30日間電話しもみやしないみてたかこいたばまてかいもてそうてやましちゃう。メダルボリューショントラフォーアマティアドローンたっぷりまたんしとい နစက်ခွန်လန်တောက်ကမန္တလေးတိုင်းပြည်သူ့ကျန်းမာရေးနဲ့ကုတိုင်ဦးစီးဌာနရုံမှဒီနေ့နေ့လယ်ပိုင်းပောက်ကွဲမှုဖြစ်ပြီးဆေးအုပ်စုဝင်တဲ့အမျိုးသမီး၃ယောက်တန်ရရရဲ့လူသတင်းရရှိပါတယ်။ဩဂုတ်လ၃၀ရက်နေ့လယ်နှစ်နာရီကျော်ကအထပ်ပါမန္တလေးတိုင်းပြည်သူ့ကျန်းမာရေးနဲ့ကုတိုင်ဦးစီးဌာနရုံတွင်ပောက်ကွဲမှုဖြစ်ပွားခဲ့တာဖြစ်ပြီးဆေးအုပ်စုတစ္ဆာခံဝင်တဲ့အမျိုးသမီး
28လမ်းကြားရှိတိုင်းကျမ်းမာရေးရုံးဝင်ဤပောက်ကွဲတဲ့နှစ်ချက်ကြည့်ကြပြီနော်ambulance ကဝင်သွားတယ်လို့သိရတယ်ရခုစစ်ခွေးများအတွင်းပြင်အများပြားရောက်နေတယ်လို့သတင်းလာပို့တယ်လို့ MTY Revolution ကဖော်ပြတယ်ပေါက်ကွဲမှုဖြစ်တဲ့မန္တလေးတိုင်းပြည်သူ့ကျန်းမာရေးနဲ့ကုသရေးဦးစီးဌာနရုံးကအတော်အသင့်အကျယ်ဝင်ပြီးအဲ့ဒီရုံးဝင်တွင်တမန်ရက်သားပြည်သူအဝင်ထွက်နေပါလို့မြို့ခန်တွေကပြောတယ်ရခုရပိုင်းစေအုပ်စုကမန္တလေးမြို့ပေါ်ကဆေးရုံနဲ့ဆေးကန်းတွေကိုစီးနှင်းဖန်ဆီးကချိတ်ပိတ်တန်းယူလာရေးလုပ်နေပြီးစေအုပ်စုအလို့ကြားဖွင့်နေတဲ့ပေါက်ကလစ်ကဆေးရုံကြီးတချို့ပါချိတ်ပိတ်ခံနေရခြင်းအခုလိုတိုင်းကျန်းမာရေးရုံးတွင်ပေါက်ကွဲမှုပေါ်ပေါက်လာဖြစ်တယ်အဲ့ဒီပောက်ကွဲမှုနဲ့ပတ်သက်ပြီးဖြစ်စဉ်သိသိနဲ့အကြောင်းရင်းတိကျမသိရသေးဘူး။တစ်ချိန်တည်းမှာပဲဆေးအုပ်စုကဒီမနက်ပိုင်းမန္တလေးတမြို့လုံးကိုနေရာဆောင်ပိတ်ဆို့ဆစ်ဆေးငွေညှင့်တာတွေလုပ်နေပြီးတချို့နေရာတွေမှာဖုန်းတွေနဲ့ခန္ဓာကိုယ်တွေကိုပါရှာဖွေမှုတွေပြုလုပ်နေရလို့မြို့ခံတွေကပြောတယ်။ဆေးအုပ်စုကအုပ်စုဖွဲ့လက်နက်ကင်ပြီးလမ်းတလလာတွေကိုနေရောညပါဖမ်းဆီးငွေညှင့်လက်နက်ပြမိုက်ကြီးခွဲနေချိန်ယခုဩဂုတ်လအတွင်းမန္တလေးမြို့ပေါ်ကဆေးအုပ်စုလက်အခံနေရာ900ထံမှနေပောက်ကွဲတိုက်ခိုက်ခံရပြီးဖြစ်ပါတယ်ရှင်။ဆလပီယောကချင်ကနေပြန်စင်လာစစ်တင်မော်တွေကိုတိုက်ခိုက်ဆေးအုပ်စုရန်ကပြစ်ခတ်လို့မျိုးသမီးတဲဦးတေဆုံးပြီးဇေဒီပထိုးတွေပြက်စီဆိုတဲ့တဲ့ရင်ကချင်ပြည်နယ်ဘက်ကနေအရာဝတီမြစ်ကြောင်းတိုင်းပြန်လည်ဆောင်ဆင်းလာတဲ့စစ်တင်မော်ရဲ့စစ်တင်မော်ကိုစင်ကိုတပိတ်ကျင်းနယ်နဲ့ဖျက်ဆီးခြင်းလက်နက်ကြီးလက်နက်ငယ်နဲ့တိုက်ခိုက်ခဲ့ပြီးဆေးအုပ်စုထိခိုက်ရှိရလို့တပိတ်ကျင်းတိုင်းနဲ့ပကဖတပ်ဖွဲ့ကောင်ဆောင်ပိုလီယံကပြောရင်ဩဂုတ်လ29ရက်ကဆေးအုပ်စုရဲ့ထောက်ပို့နဲ့ခွင့်ရပါပြစ်စီတဲ့တင်မော်တွေကိုတပိတ်ကျင်းမြို့နယ်အရာဝတီမြစ်ကန်တနေရာကနေတိုက်ခိုက်ခဲ့တာဖြစ်ပြီးဆေးအုပ်စုဘက်ကမြစ်ကန်ပင်ဝဲရကိုရန်ကပြစ်ခတ်တောင်းချက်နေရာကြောင့်ရွှေဘိုကြောင့်မြောင်နယ်အင်ကတိရွာကဒေသခံမျိုးသမီးတဲဦးလက်နက်ကြီးထိမှန်သိမ်းဆောင်ခဲ့လို့သိရတဲ့ဒီဆေးအုပ်စုတင်မော်တွေဟာပြစ်ခဲ့ဇူလိုင်လမှာမန္တလေးကနေကချင်ပြည်နယ်ဗမော်မြို့ကိုစံတက်သွားပြီးယခုလိုပြန်လည်ဆောင်ဆင်းလာချိန်ဒေသကာကွယ်ဖွဲ့တွေကတပိတ်ကျင်းမြို့နယ်နဲ့ရွှေဘိုကြောင်မြောင်ကြားမှာနှစ်ကြိမ်ပြစ်ခတ်ခဲ့ရလို့သိရပါတယ်စစ်တင်မော်ရဲ့တင်မော်ကိုစီဟာကုန်တင်တင်မော်6ဆင်းတင့်ကားတင်ကန်ထိုတင်မော်20နဲ့တိုက်တင်မော်10ဆီဖြစ်တဲ့ယခုတိုက်ခိုက်မှုကတပိတ်ချင်းတိုက်နဲ့ပကဖဘိုလင်းရုံတပ်ဖွဲ့ပူမိုးချိုတပ်ဖွဲ့ 9PDF တပ်ဖွဲ့နဲ့ပူးပေါင်းဆောင်ရွက်ခဲ့ဖြစ်တယ်လို့တော့ပြန်ထားပါတယ်ရှင်ဒီရင်ကြောင်ရလေးကဒီလောက်ပါပဲရှင်နောက်ဆက်အောင်ပေးကြတဲ့အတွက်ထုတ်ဝင်ကျေးဇူးတင်ရှိပါတယ်အားလုံးပဲရှင်လက်ချက်ကြပါစေရှင်